အောင်မြင်တာမအောင်မြင်တာတကန့်ပေါ့သို့လို့လင်တော့အဲ့ဒါခေါင်းထဲမှာရှိမှမထင်ပါဘူးဘာလို့ဆိုတော့သူချစ်တဲ့သူဂီတကိုပဲသူ့သူဖန်တီးပြီးတော့သူ့သူဒါအောင်မြင်သွားလို့ပေါ့ဗျာမအောင်မြင်လဲသူ့သူရန်ကင်းဗန္ဒာဘင်တွေအောက်မှာစိုးနေမှာပဲနုပညာသမားစင်သူ့သူဖြစ်ဂီတပေါ့တတန်းတူရတယ်ထွင်သင်လို့အဲစိုးလွန်းလွန်းလို့ဟောနှမျောစရာကောင်းတယ်ပေါ့နော်နှမျောစရာကောင်းအော်ဆိုးလွန်းလွန်းရဲ့24နှစ်ပြည့်ထိမ့်မတ်ပေါ့ဗျာအာသမီးကလည်းဖိတ်တယ်နောက်ငွေချင်းတယောက်ကလည်းဖိတ်တာနဲ့အဲတက်ဖြစ်တာပါကိုဆိုးလွန်းလွန်းဆုံးတာ24နှစ်ပြည့်ပြီဆိုတော့ပထမတော့ဟိုဖိတ်စာကြည့်ပြီးအာအသင်သွားတယ်24နှစ်လို့မထင်ဘူးမိနစ်တစ်နှစ်လို့ပဲထင်တာလားအဲ့တော့ तू ဆုံးသွားပြီမဲ့ तू တချင်းနေရအခုချိန်ထိလွင့်နေကြတာဟို FN တွေရောဗာ TV တွေမှာရောဆိုတော့ဟိုနုပညာသမားတယောက်ကတေဆုံးသွားပြီမဲ့သူ့ရဲ့အနုပညာတွေကရှင်သန်နေတော့လေ24နှစ်လို့ကိုကြာတယ်လို့ကိုမထင်တာပါသူတချင်းနေရရိုးသားတယ်ရိုးသားတယ်နောက်ဟိုတွင်လင်းမြင်သာမှုရှိရလို့ပြောရမှာပေါ့နောက်တစ်ခုကတန်စင်လေးတွေချစ်စရာကောင်းတယ်ကိုပိုင်တန်စင်လေးတွေချစ်စရာကောင်းတယ်အဲ့အတွက်ကြောင့်တချင်းနေရရေရှည်ခံတယ်လို့မြင်ပါတယ်ကျွန်တော်အမြဲဆိုတာမြေကြီးကမြေကြီးလို့နေတတ်ပါစေနောက်ငယ်သူမို့ကိုချင်းစာနာခဲ့ရပြီခိုးစိတ်စိုးတိတ်လွမ်းချိန်အများကြီးပါမောင်မြေရွေးဝိုင်းကာရာအိုကေမှာဆိုရင်တော့ဒုံရိပ်ညာပေါ့သူတို့ရဲ့အဆိုတော်တွေမှာသူတို့ရဲ့ပုံစံတွေရှိတယ်တယောက်နဲ့တယောက်မတူသူတို့ရဲ့ form နဲ့သူတို့ကသူတို့ပြင်ပြီးတော့အဲ့လိုနည်းနည်းလေးပြောင်းပြီးဆိုတာတွေရှိတယ်ဒါတွေကတော့ပိုကောင်းရခါလဲကောင်းသွားတာပေါ့ပေါက်သွားတာပေါ့နော်အမကောင်းတော့လဲဆဲခံရတာပေါ့ဒါကတော့အဲ့လိုရှိမှာဒုတိယစီချစ်လူမိုက်ထုတ်တော့ကြည်သာရီဆိုရင်တမီးတို့တည်ရမှာအိုကြည်သာရီအဲ့ဒါတကယ်တော့ရွှေအင်စီသူတမီးနာမည်ထည့်ရဲ့ရွှေအင်းစီအိုရွှေအင်းစီအိုရွှေအင်းစီရက်ဆက်ပြီဒါပြိတ္တမသိတဲ့ဟာတခုပြောပြအဲစင်စာလဲတင်လိုက်ရောအဲ့တော့စင်စာညွန်ကြေးညွန်ကြားရေးမှုရဲ့တမီးနာမည်ကရွှေအင်းစီဖြစ်နေလို့တဲ့အဲ့တချင်းကိုခွင့်မပြုရွှေအင်းစီကိုအဲ့နဲ့စတူရဲရောက်ရောအဲ့ဒါကိုပါဇက်တဲ့တွေ့ရအဲ့ကြီးသားကြီးဆိုပြီးတော့ဆိုတဲ့တာအဲ့ကြီးသားကြီးကပေါက်သွားနုပညာရှင်မှမဟုတ်ဘူးဖះရလဲဖះဖြစ်ဖို့အတွက်လောကဒတ်ဆရာညာဒတ်ဆရာဗုဒ္ဓဒတ်ဆရာသုံးခုကျင့်ရတယ်ကိုယ်ပိုင်ဖြစ်ဖို့လဲကျင့်ရတယ်ဗုဒ္ဓဒတ်ဆရာဆွေမျိုးတွေအကျိုးအတွက်လည်းကြည့်ရတယ်ညာတတ္တဆီရလောကအကျိုးအတွက်လည်းကြည့်ရတယ်လောကတ္တသရိယဒါပေမဲ့ဒီလေးတင်ချေကဘာတသိန်းတင်ချေ20ကဘာတသိန်းဖြစ်ခဲ့တဲ့ဖရာတော်မှဟိုဖြစ်ချင်တဲ့အချိန်ဖြစ်လို့မရသူ့အချိန်ကိုစောင့်ရတယ်အလောင်းတော်နတ်သားနဲ့သူတိတာပြီမှာထိုင်စောင့်တယ်ဆိုအဲ့ဒါအချိန်ကိုစောင့်ရတာလေလူတိုင်းမှာသူ့အချိန်နဲ့သူ့နေရာနဲ့သူ့အချိန်အခါနဲ့ရှိတယ်အဲ့ဒါကိုစောင့်ရတာအိုကာရိုက်နေပြီတမီးရိုက်တာဥထင်ကျော်ရိုက်တယ်ဆရာဇက်ပေါ့နော်ဆရာရဲ့အရင်တော့ကဘယ်တော့မှမဆုံးနိုင်တော့ပုံပြင်သွားဟိုလွန်ခဲ့တဲ့30လောက်တရားတင်ဆုံးတဲ့မင်းတင်စာဦးနဲ့နွဲ့နွဲ့မှုနဲ့ရိုက်ထားတဲ့ဇက်ကလေးအဲ့ဒါပြန်ရိုက်အခုကတော့အေးမြတ်နိုးဆန်ရဲ့ဟန်ထူးဆန်ရဲ့နောက်မင်းတင်စာဦးပြန်ပါတာပေါ့နော်အဲသူတို့နဲ့ရိုက်နေပါတယ်အခုရိုက်နေပိုးဆိုတာအမှုပညာပိုးပြောတာนุปัญญาปูก็อ่ะฎักก็ทรูเลยขึ้นมาสรุปถั่วละมาไปตีจ้ะอธิกก็โหตยุสองวาทนาปาได้คลีฤดูก็ปอตยุสองวาทนาปาได้ทุกทะเพียงยกชื่อตยุสองวาทนาปาได้อสูวาทนาปาสรุปลุงเหตยามา90จอลอกก็ดีเป็ดกูปาจ้ะเออตรุบาลงมาไม่ตีบาลงมาไม่ตีในเฉยมาลั้นมามาสรุปလမ်းကြောင်းလေးနည်းနည်းတဲ့ပေးတာပေါ့နော်တေယုတ်ဆောင်ပညာကိုတတ်အောင်သင်ကြဖို့ပေါ့ဒါလေးကိုပိုးဇက်ကအဓိကပေးထားပါတယ်ဘယ်အမှုပညာဖြစ်ဖြစ်ပါအောင်မြင်ဖို့ဆိုတာဟိုမင်းသားဖြစ်နိုင်တဲ့ရုပ်ရည်ရှိတယ်မင်းသမီးဖြစ်နိုင်တဲ့ရုပ်ရည်ရှိတယ်ရုပ်ရှင်မှာဆိုရင်အိုက်တင်လည်းကောင်းတယ်ဒါပေမဲ့အောင်မြင်ချင်မှအောင်မြင်ဘာလို့လဲဆိုတော့ဘယ်ဘာသာရေးနဲ့ပြောရင်ဗုဒ္ဓဘာသာမှမဟုတ်ကျန်တဲ့ဘာသာရေးနဲ့လည်းပြောရင်ကောင်းတာဖြစ်ချင်းကောင်းတာလို့ရပါအောင်လာလို့ကောင်းတဲ့ကံအကျိုးကိုတော့လိုချင်တဲ့ကောင်းတဲ့ကံအကျောင်းကိုမလုပ်ထားဘူးဆိုရင်တော့ဖြစ်လာမှာမဟုတ်ဘူး။ဒါမျိုးအသည့်လေးတွေတော့လေကလေးတွေကိုလည်း mindset တွေကိုထည့်ပေးတယ်။အဲကြောင့်ဘုရားတရားလုပ်ကြဖို့ကိုယ်ကံတွေတက်လာဖို့ဒါလေးတွေလည်းလုပ်ဖို့လိုအပ်တယ်။ငကန်းတင်ငဆွေးပေါ်တာပဲ။ပေါ်မှာပဲ။ဟာဆိုကြပါစို့မရှိသလောက်ရှားွားပြီဆိုတာအရင်တော့ကပူရှားရတယ်လို့ပြောလူပညာသမား။အာရုပ်ရှင်ဂီတကဗျာစာပေစရှိသဖြင့်ပေါ့နော်။ရင်တော့ပူရှာဒီဘက်ကကနည်းနည်းပူပေါ်တယ်မင်းသားမင်းသမီးလည်းပေါ်တယ်အစိုးရတွေလည်းပူပေါ်တယ်နော်ဒါပေမဲ့သူ့ဟာနဲ့သူစူးစမ်းနေကြတော့ပဲကလေးရ
အစိုးလွန်လွန်ရဲ့ကြံခဲ့တဲ့မဖြူရဲ့ရွှေအင်းစီရဲ့အဲသူကသားသမီးနှစ်ယောက်ရှိတယ်ဗျဒေဝကတော့မိုးတွန်တွန်ပေါ့မိုးတွန်တွန်ကတော့ဆုံးသွားပြီသူလှုပ်ကျင်တဲ့စာအုပ်ကလေးကိုကြံခဲ့တဲ့မိသားစုကနေစူးစမ်းပန်းစားဒါဖန်တီးပြီးတော့ဖြန့်ချီတဲ့ပွဲလေးပေါ့အကျွန်တော်လည်းမအားတဲ့ကြားပဲတကူတကကိုလာခဲ့တာပေါ့နော်ဒီစာအုပ်လေးထွက်ရင်လည်းပြိတ္တကဟိုအားပေးကြပါအောင်လို့ပြောချင်ပါတယ်